ခြေရချနေနော်ဘာခြေရနင်းသွားတယ်ကုန်လုံးကွဲကုန်ရှင်းလားအကုန်ကြိုးကုန်တာနဲ့တူတယ်ဟိုရဲကြီးဟိုဘက်ကလည်း6ကြီးဟိုဘက်ကလည်း6ကြီးဟိုကြီးပွက်ထွက်နေတယ်ဒီမှာကြည့်တာအိုးရေလေထွက်လာရွယ်ရေကြီးလေဟောရေလေထွက်နေ ရေတွေပါထွက်လာဟိုမှာတဘောလုံးပေါင်းလိုက်တာလေ ဒါချောင်းနဲ့နီးရေလေဟောမှာရေလေပွက်နေ ရေတွေတော့ပွက်လာဟောဒီမှာဟောပဲ ဟောရေ ဟာကြီးအကြီးပါ ဓမ္မတို့ ငါးတွေပါထွက်လာငါးတွေပါထွက်တယ်ဟုတ်ပြောင်းငါးလေးမှာအကြီးပဲဟောရေတွေတရားနဲ့စီးနေတယ်ဒီမှာ အိုးရေလေကြည့်လိုက် ဟို ဟိုဟိုဘဲငားလေပြေးပြီ ဟောမှာငါးတွေဟောငါး ဟုတ်တယ်ဟုတ်တယ် ငါးတွေရောအမကြီးဟိုမှာဟိုပြပဲအဲ့ဒါဒီမှာရေတွေကိုပန်းထွက် အာငားလေကဘဲထွက်လာနော် ဟာကြည့်ပါဟာမမြင်ဘူးဟိတ်ကြမျိုးကတော့ အိုးဟိုဘဲတွေကိုဟိုဘဲတွေဆိုဘလောက်စိုးမလဲမသိဘူးနော် ဟာဟိုမှာဒီဟိုမှာလေ ဟိုဘက်အိမ်လေးမျိုးကုန်တယ်လေဟိုဘက်ကမ်းမှာ ဟုတ်လား ဟာဟိုမှာ ဟိုရွာလိုလဲချိ ငါတို့ဘက်မှာရေထွက်လာပြီအိမ်မှာဒီဝိုင်းတော့မပြေသေး ဂါလိတ်ပေးနေသူ့သူဂါလိတ်ပေးနေ ဟောနားလေးရငါရေကြီးထဲမှာရေနီးတာပဲဥပမာကြီးနီးတာပေါ့ ဒီလိုတွင်းနေတွေကကွာမှာလေအမအဲ့ဒါတွင်းကြီး ဒီဘက်ပေါ်လာဟဲ့ အမလေးလိမ့်ကြမယ် ဒီလိုရရရရဟဲ့ဟိုကဒီလိုရရရေပြပြီးတော့လာနေတယ်ပွဲပြီးတော့ရေလမ်းကြောင်းထွက်လာနေတယ်မြင်ဘူးပါဟောနေရတယ်ဟိုဘက်ကနေ ရေရထွက် ဟိုဘက်ကနေလာ ဟောဒီကောင်လေးအကုန်လုံးကွဲထွက်လာဒါလေအကုန်ကွဲထွက်လာ ပြီးနေလိုက်အကြည့်ကြည့်မတရားကြည့်ပါဘူး ဟိုတော်တော်ကျန်းနော်မေးခုမှကြုံဖို့ရလားမေး မစုံဘူးလားပြင်းနေလားမနေ ဟောရေလေးပါထွက်ရေကြီးပါထွက်နော် ကြီးကြီးပါဆက်ကြအောင် ချောင်းကြီး